အားလုံးမင်္ဂလာပါခင်ဗျာကဲဒီနေ့ကတော့နောက်ထပ်เนาะတင်ငန်းသားတစ်ခုလေးဆက်လိုက်မယ်ကဲအဲ့တော့ဒီခါကျတော့ငါတို့ဒီ icon လေးတွေကိုเนาะရွှေ့ထားခြင်း ਨੇ เนาะရွှေ့ထားခြင်း ਨੇ ဆိုရင်ဘယ်လိုရွှေ့မလဲเนาะဒါမှမဟုတ်လဲရွှေ့ထားလို့မရအောင်လုပ်ချင်တယ်ဆိုရင်ဘယ်နေရာမှာသွားလုပ်လဲเนาะရွှေ့ထားလို့ချင်ရင်ရွှေ့ထားလို့လည်းရတယ်လို့ရွှေ့ထားလို့မရအောင်လည်းလုပ်လို့ရပါတယ်အဲ့တော့ icon လေးကိုရွှေ့ထားရတဲ့အကြောင်းရင်းကတော့တစ်ခါတလေမှာကျွန်တော်တို့ရဲ့ကွန်ပျူတာတွေမှာ icon လေးကအများကြီးဖြစ်နေတယ်တချို့ကွန်ပျူတာတွေမှာဆိုရင် icon ပဲเนาะကွန်ပျူတာရဲ့မျက်နှာပြင်เนาะ screen မှာတဝက်စာလောက်မှာအများကြီးဖြစ်နေတယ်ဒါဆိုရင်ဒီ icon လေးကိုငါတို့ဒီစီထားခြင်းနဲ့เนาะဟိုဘက်မှာနည်းနည်းအပေါ်လေးမှနည်းနည်းဒီဘက်ဘေးမှနည်းနည်းပေါ့နော်အဲ့လိုမျိုးစီထားခြင်းနဲ့ဆိုလို့ရှိရင်ဘယ်လိုစီရမလဲဒါဆိုရင်ကိုစီခြင်းတဲ့ icon လေးတစ်ခုကိုဥမာ mouse လေးเนาะ mouse များလေးထားတာပါထားတာပြောလို့ရှိရင် mouse ကဘယ်ဘက်ကလောက်เนาะဘယ်ဘက်ကလောက် left လေးပေါ့နော်အဲ့ဒါကို left လေးလို့ခေါ်ပါတယ်အဲ့တော့ left လေးဆိုတဲ့ဘယ်ဘက်ကလောက်လေးကိုဖိထားပါလုံးဝမလို့ရအောင်เนาะဖိထားရမယ်ဖိထားပြီးတော့မှ now let the fat let new လေးကเนาะဒီ mouse button ကနေရွှေ့မယ်ရွှေ့လာမယ်ရွှေ့လာမယ်ကိုထားခြင်းတဲ့နေရာကိုရောက်ပြီဆိုရင်လွတ်လိုက်မယ်အဲဒါဆိုရင်အခုကျွန်တော်ဒီမှာရွှေ့လိုက်တယ်ဒါပေမဲ့ရွှေ့လို့ရတာမရဘူးဒီနေရာကိုမရောက်ဘူးဒီမှာပဲပြန်ပြန်ဖြစ်သွားတယ်နောက်တစ်ခုရွှေ့ကြမယ်ဒီကောင်လေးရွှေ့မယ်ရွှေ့မယ်လွတ်လိုက်တယ်မရောက်ဘူးအဲ့တော့ပြောချင်တာကဒီကောင်လေးicon လေးကိုရွှေ့လို့မရအောင်လောက်ထားလို့ရွှေ့လို့မရတာဖြစ်ပါလေเนาะဒါဆိုရင်ငါတို့ကရွှေ့လို့ရခြင်းနဲ့ဆိုရင်ကဲဒီနေရာမှာ right click နှိပ်ပါမယ် right click နှိပ်ပြီးတော့ view ထဲကိုသွားမယ်ပြီးလို့ရှိရင်ဒီနေရာမှာ auto array icon ဆိုတာရှိပါတယ်အဲ့ဒီ auto array icon လေးကိုဒီမှာအမှန်ချင်းလေးရှိပါတယ်အဲ့ဒီအမှန်ချင်းလေးကိုနှိပ်ပြီးတော့တော်တော့ဖြောက်လိုက်တယ်ပုံပြီးဖြောက်လိုက်ပြီဆိုလို့ရှိရင်ကဲခုနအတိုင်းလေးပေါ့နော်ပြန်ရွှေ့ကြည့်မယ်ကဲဒီကောင်လေးရွှေ့ကြည့်မယ်ရွှေ့မယ်ပုံပြီးဒီနေရာလေးမှာထားခြင်းနဲ့လွတ်လိုက်တယ်ဩရွှေ့လို့ရသွားပြီနော်ကဲနောက်တစ်ခုရွှေ့ပြမယ်ဒီနေရာလေးမှာထားခြင်းနဲ့လွတ်လိုက်တယ်ဟောရောက်ပါပြီနော်ကဲနောက်တဲ့ဒီကောင်လေးကိုဒီနေရာလေးမှာထားမယ်အာသူ့ကိုဒီနေရာမှာထားမယ်ဟာသူ့ကိုဒီနေရာမှာထားမယ်သူ့ကိုဒီနေရာမှာထားမယ်အဲအဲ့လိုမျိုးပေါ့နော်အဲ့လိုမျိုးကိုထားခြင်းတဲ့နေရာလေးတွေကိုအဲ့လိုမျိုးစီထားခြင်းနဲ့အဲအဲ့လိုမျိုးစီထားခြင်းနဲ့ဆိုရင်ခုနပြောတဲ့နေရာမှာအမှန်ချစ်လေးကိုဖြောက်ပြရမယ်အမှန်ချစ်လေးကိုဒါမဖြောက်ဘူးဆိုရင်ဒီ icon လေးကကိုစိတ်ကြိုက်ရှုလို့ရမှာမဟုတ်ပါဘူးအဲ့တော့ icon ကြီးကိုရွှေ့ခြင်းနဲ့ဆိုရင်တော့ဒီလိုလုပ်ရမယ်မရွှေ့ခြင်းဘူးဆိုရင်တော့အဲ့ဒီနေရာမှာအမှန်ချစ်လေးပြန်ပြီးတော့ထည့်ပြရမှာဖြစ်ပါတယ်အမှန်ချစ်လေးပြန်ထည့်လိုက်တာနဲ့ icon လေးကတူမြတ်တူရောက်သွားမယ်ပေါ့နော်ဟုတ်ပြီအဲ့တော့ကျတော့အခုလိုမျိုးရွှေ့တာကြီးဒါ drag and drop တဘောပါပဲနော် drag and drop drag ဆိုတာပါလေ drag ဆိုတာဥပမာကိုရွှေ့ခြင်းနဲ့နော်ဒီကောင်လေးကိုကိုရွှေ့ခြင်းတဲ့ဒီကောင်လေးကို mouse ကလက်ကလစ်လေးကိုဖိထားမယ်နော်ဖိထားမယ်ဖိထားပြီးတော့ရွှေ့လာတယ်အဲ့ဒါကို draw လို့ခေါ်ပါတယ်ကိုလိုချင်တဲ့နေရာကိုရောက်ပြီးဆိုတော့မှလွတ်လိုက်တာကို draw လို့ခေါ်ပါတယ်အဲ့တော့ draw and draw ဆိုတာဒါကိုပြောတာဖြစ်ပါတယ်နော်ဟုတ်ပြီနော်ဟုတ်ပြီဒါဆိုလို့ရှိရင်အခုက icon လေးတွေကိုရွှေ့လို့မရအောင်လုပ်ထားမယ်သူ့ငကိုယ်တိုင်းလေးပဲပြန်ထားခြင်းနဲ့ဆိုရင်နော် right click နှိပ်ပါယူရဲသွားပါခုန auto array icon လေးနေရာမှာเนาะအမှန်ချစ်လေးပြန်ထည့်လိုက်ပါဒါဆိုရင်ငကိုတိုင်းပြန်ပြီးတော့ရောက်ရှိသွားမှာဖြစ်ပါတယ်ကဲပြန်ရွှေ့ကြည့်ပါဦးမယ်ရွှေ့လို့ရသေးလားရွှေ့လို့မရတော့ပါဘူးဟုတ်ပြီเนาะကဲဒီနေ့သင်ခန်းစာကတော့ဒီလောက်ပဲဖြစ်ပါတယ်